အားလုံးပဲမင်္ဂလာပါ idea knowledge sharing ပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ IDK ပါဒီကနေ့မှာတော့ Discord ဟုတ်ပါတယ်ကျွန်တော် Discord အကြောင်းပြောတော့မှာဖြစ်ပါတယ်ကဲဆိုတော့မိတ်ဆွေတို့အနေနဲ့ Discord ဆိုတာကိုကြားဘူးကြားရလား Discord ဆိုတာဘာလဲ Discord ဆိုတာကျွန်တော်တို့ Messenger တွေ Viber တွေလိုမျိုးပါပဲသူကလည်းစကားတွေပြောလို့ရတယ်စာတွေပို့လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဘာမှာပေါ့နော် Discord ကိုသုံးတာက game ကစားတဲ့နေရာမှာပို့ပြီးတော့အသုံးများကြတယ်အများအပြားတော့ Minecraft မှာပို့ပြီးစောကြတယ်ဒီနေ့မှာတော့ကျွန်တော်ပြောပြသွားမယ့်အကြောင်းကတော့ Discord account ဖွင့်နေပါလိုက်ကြည့်တော့ပါမကြပါဘူးခဏလေးပါပဲပထမအဦးဆုံးအနေနဲ့ Discord ဆိုတဲ့ application တွေမိတ်ဆွေတို့မှာမရှိဘူးဆိုရင်တော့ Google Play Store မှာသွားပြီး download ဆွဲလို့ရတယ် Okay နော် Google Play Store သွားလိုက်မယ် Discord လို့ရရှာလိုက်မယ် Okay နော် Discord စသဖြင့်ဒီမှာတွေ့လိမ့်မယ်မိတ်ဆွေတို့နဲ့ဒီမှာ Discord ဆိုတာကိုကျွန်တော်တို့ဒီမှာ download လေးဆွဲပေးပါ install တင်ပေးပါဟုတ်တယ်နော်ကဲဒါလေးပါပဲပြီးရင်တော့ကျွန်တော်တို့ Discord ဆိုတဲ့ account မဖွင့်တဲ့မိတ်ဆွေတွေအတွက်ကျွန်တော် account ဖွင့်ပြသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ကို account ဖွင့်နေလေလာမေးထားလို့ပေါ့နော်ဒါလေးလည်းကျွန်တော်ပြပြလိုက်ချင်တာပါ Discord ဆိုတဲ့ဒီမှာကျွန်တော်တို့ application လေးတစ်ခုရပြီပေါ့နော် application လေးရပြီဆိုတော့အဲ့ဒီကိုတစ်ချက်လောက်ဝင်လိုက်မယ်ဟုတ်ကဲ့နော်ဆိုတော့ Discord ဆိုတဲ့အပိုင်းတစ်ချက်လောက်ဝင်မယ်ဝင်ပြီးသွားပြီဆိုတော့ကျွန်တော်တို့ကဒီမှာဝင်ချင်းမှာပဲတွေ့တာကတော့ login နဲ့ register ဆိုတဲ့ဘောက်ကလေးထပ်တွေ့မယ်အဲ့တော့မှမိတ်ဆွေတို့နေမှာတော့ login ဆိုတာကတော့ကိုယ်မှာ account ဖွင့်ပြီးသားရှိမှသာလျှင် login ဝင်လို့ရမှာဖြစ်ပါတယ်ပထမဆုံးလောက်ကမှာတော့ကိုယ်မှာဘာမှမရှိဘူးဆိုတော့ register ပဲနှိပ်ရမှာဖြစ်ပါတယ် okay နော် register လေးနှိပ်လိုက်ပါ register နှိပ်ပြီးပါနှိပ်ပြီးသွားရင်တော့ကျွန်တော်တို့ဒီမှာ account ဖွင့်လို့နှစ်နည်းရှိပါတယ်ပထမဆုံးတော့ phone number နဲ့ဖွင့်တဲ့နည်းပါနောက်တစ်ခုကတော့ email နဲ့ဖွင့်တဲ့နည်းပါOkay နော်မိတ်ဆွေတို့ဒီမှာဖုန်းနံပါတ်ပဲရှိရှိ email ပဲရှိရှိကြိုက်လာသုံးလို့ရတယ် Okay နော်ပို့ပြီးတော့လွယ်ကူစေချင်တယ်ဆိုတော့ဖုန်းနံပါတ်ပဲတစ်ခါလေးထည့်လိုက်ပေါ့နော် email တွေပါလေဆိုရင်တော့ကိုမှ email တွေပါဖွင့်နေရအောင်မှာပေါ့နော်ဒါပေမဲ့ဖုန်းနံပါတ်လေးကကိုကတော့အများတန်းလူတိုင်းမှာတော့ရှိမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မှာတော့ဖုန်းနံပါတ်လေးနဲ့ပဲဖွင့်ပြသွားမှာဖြစ်ပါတယ် Okay နော်ဆိုတော့ပထမဆုံးအနေနဲ့ဖုန်းနံပါတ်ဆိုတဲ့ file နဲ့သွားမယ်ပြီးရင်ကိုကကျွန်တော်တို့မြန်မာနိုင်ငံမှာဆိုတော့မြန်မာနိုင်ငံဆိုတော့အတိုင်းပဲဒီမှာကျွန်တော်တို့ခုနကအပေါင်းလက္ခဏာလေးကျွန်တော် post မြန်မာဆိုတဲ့အပိုင်းကိုကျွန်တော်လိုက်ရှာရမယ်โอเคနော်ဒီမှာကျွန်တော်မြန်မာလို့တွေ့ပြီ MYANMA မြန်မာလို့တွေ့ပြီပေါ့နော်ဒါလေးဆို +95 ဆိုတာလေးရှိပါတယ်โอเคဒီမှာ +95 ဆိုပြီးကျွန်တော်ဒီချိန်မှာကုတ်လေးရောက်လာပြီဒါပေမဲ့မြန်မာနိုင်ငံကုတ်က +959 ဆိုတော့9တလုံးလိုနေသေးတယ်အဲ့ဒါဆိုတော့ကျွန်တော်တို့က9တလုံးရေးပေးရမယ်39မဟုတ်ဘူး3ရေးကြမလို့ဒီမှာအရှိမ +95 ဖြစ်တဲ့အတွက်နောက်မှာ9တလုံးပဲလိုတော့တယ်+959ဖြစ်ရမှာပေါ့နော်အဲ့ဒါဆိုတော့9တလုံးရေးပြီးကမှကိုယ့်ရဲ့ဖုန်းနံပါတ်အပြည့်အစုံကိုထည့်ပေးလိုက်ပါโอเคနော်ဆိုတော့ကျွန်တော်ဖုန်းနံပါတ်လေးအပြည့်အစုံရိုက်ထည့်ပေးလိုက်တော့မယ်ကဲဟုတ်ကဲ့ပါကျွန်တော်အခုဖုန်းနံပါတ်လေးအပြည့်အစုံရိုက်ထည့်ပြီးတော့ပါပြီရိုက်ထည့်ပြီးပြီဆိုတော့မိတ်ဆွေတို့နဲ့ next ပဲနှိပ်ရမှာဖြစ်ပါတယ်โอเคနော်ကဲ next လေးပဲနှိပ်ပေးပါနှိပ်ပြီးချင်းပါပဲကျွန်တော်တို့အခုဘောက်လေးထက်ကြလာမယ်ကိုယ့်နံပါတ်ရေးရမယ်ဘောက်လေးပေါ့ကျွန်တော်တို့ခုနကတော့ရေးလိုက်တဲ့ဖုန်းနံပါတ်စီကိုကိုယ့်နံပါတ်လေးတွေ6လုံးပို့လိုက်မယ်အဲ့ကိုယ့်နံပါတ်လေးကိုဒီဘောက်လေးထဲမှာရိုက်ပြလိုက်ပါရိုက်ပြီးတော့တစ်ဆင့်တက်လို့ရပြီဖြစ်ပါတယ်ကဲအခုဒီဘက်ပိုင်းမှာတော့ကျွန်တော်တို့ဒီမှာ register ဆိုပြီးတွေ့တယ်အဲ့ register မှာဒီမှာ user name နဲ့ password ဆိုပြီးရေးရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် user name ကိုကြက်တက်ရေးပါ IDK မြန်မာလို့ကျွန်တော်ရေးလိုက်မယ်ဟုတ်ပြီနော် IDK မြန်မာလို့ရေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ password ရေးမယ်ဒီ password ကတော့ကိုကြက်တက်ရေးပါဒီ password ကတော့ကိုဘယ်လိုရေးမခဲ့ကျွန်တော် password လေးရေးပြီးသွားပါပြီဟုတ်ကဲ့နော်ဒီ password လေးရေးပြီးသွားပြီဆိုတော့ဒီ password လေးကိုမှတ်ထားပေါ့နော် password ကကျွန်တော်တို့ ABCD ပါရမယ်1 2 3လေးပါရမယ်ဒါပါပဲပေါ့နော်ကဲပြီးရင်တော့ဒီမှာ next လေးနှိပ်ပေးရမှာဖြစ်ပါတယ် next လေးတစ်ချက်လောက်နှိပ်ပေးပါနှိပ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ enter your birthday တွေပါလာမယ်ဒါ enter your birthday တွေပါချက်လောက်ရေးပေးပါ okay နော်အဲ့လေးပဲနှိပ်ပေးမယ်ပြီးရင် create account ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါ create လုပ်ပေးလေးပါလိမ့်မယ်ကဲဒါဆိုရင်တော့ကျွန်တော်တို့ခုဆိုရင်တော့ပြင်ဒီမှာကျွန်တော်တို့ Discord account ဖွင့်သွားပြီးဖြစ်ပါတယ်ဒီမှာ get started လေးတစ်ချက်လောက်နှိပ်ပေးပါဒါမှမဟုတ်ရင် skip လေးနှိပ်လိုက်ပါ skip ပဲနှိပ်လိုက်ပါဘာမှမဖြစ်ပါဘူးအခုဆိုရင်တော့ကျွန်တော်တို့ Discord account ဖွင့်ပြီးသွားပြီဖြစ်ပါတယ်ဒီအောက်လေးမှာဆိုရင်ကျွန်တော်တို့ Discord ရဲ့မှာ Discord profile ကိုကြည့်လို့ရတယ် IDK မြန်မာ #4587 ဆိုတာလေးရှိမယ်ပြီးရင်ကျွန်တော်တို့ဒီမှာဒါကိုယ့်ရဲ့မှာ IDK မြန်မာ #4587 ကတော့ကိုယ့်ရဲ့မှာ user ID ဖြစ်ပါတယ်ဒါလေးကိုတကယ်ချင်းတွေကိုပေးပြီးတော့ကိုယ့်ရဲ့မှာ account ကိုရှာခိုင်းလို့ရတယ်ပေါ့နော်ပြီး friend လေးတွေ add လို့ရတယ်ဒါနဲ့ပဲကိုယ်ကစကားပြောလို့ရပါရွယ်ဖြစ်ပါတယ်ကဲဒီနေ့ဗီဒီယိုလေးကတော့ကျွန်တော်က Discord account ဖွင့်နေလေးပဲဖြစ်တာမို့လို့ကျွန်တော်တခြားကိစ္စတွေမပြောတော့ပါဘူးကဲဆိုတော့အားလုံးပဲလိုက်လို့ရတာအဆင်ပြေကြပါစေ Discord account ဖွင့်နေလေးသိသွားတော့ပြီလို့ထင်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒီပညာကိုစိတ်ဝင်စားတဲ့ဆိုရင်ကျွန်တော် YouTube channel လေးကို
subscribe လေးနေတာပို့မမေ့ပါနဲ့ကျွန်တော်တို့ YouTube channel လေးကတော့နည်းပညာနဲ့ပတ်သက်တာတွေပဲတင်ပေးရတယ်ဆိုတော့နည်းပညာကိုစိတ်ဝင်စားရဆိုရင်တော့ channel လေးကို like share subscribe လေးနေပြီးတော့ video တွေနဲ့လက်မလို့ဆိုရင်တော့ဘေးက notification bell လေးကိုတီးပေးခဲ့ပါအားလုံးပဲနှုတ်ဆက်ပါတယ်နောက်ထပ် video မှာပြန်တွေ့ပါမယ်